အသက်35နှစ်အရွယ်လောက်မှာစီးကျူစားဖြစ်ခြင်းသည်အသက်25လောက်တည်းကကျွန်တော်တို့စားတောင်းမှုပုံစံမှန်လို့အသက်40လောက်မှာကိုရင်းကတက်စတိုစတရုန်းဟော်မုန်းရောကျသွားခြင်းသည်အသက်20-25လောက်တည်းကကျွန်တော်တို့အဲ့ဒီဂူမဆိုင်လို့စားတောက်တဲ့ပုံစံမှန်လို့လေ့ကျင့်ကမလုပ်လို့အသက်50လောက်မှာ joint pain တွေဖြစ်လာပြီးထိုင်ရထားခတ်လာပြီးဆိုရင်မှတ်လိုက်ပါမိတ်ဆွေအသက်30လောက်တည်းကလှုပ်ရှားမှုနေတဲ့ lifetime အထိုင်များတဲ့ lifetime ဖြစ်သွားပြီလေ့ကျင့်ကလုံးဝမလုပ်ဖြစ်တော့လို့အဲ့လိုပဲတခြားယောဂဇိုးတွေအားလုံးဖြစ်လာခြင်းဒီကျွန်တော်တို့ဒီလက်ရှိ25 30 35အတွင်းကိုယ့်ကို view site ကိုမေ့ပြီးတော့ဖြစ်တယ်လို့နေခဲ့ကြလို့အဲ့လို negative effect တွေဖြစ်တာဖြစ်တယ်ဒီဗီဒီယိုကြည့်နေတဲ့မိတ်ဆွေကအသက်ဘယ်လောက်ရှိလဲကျေးဇူးပြုမှတ်ပေးပါအသက်25အထက်ဆိုရင်မိမိကိုမိမိ view site ရမယ်အချိန်ရောက်ပါပြီကျွန်တော်သိကြိုက်တဲ့စကားလေးတစ်ခုရှိတယ်ချိန်ကန်းထဲမှာအလေးတွေဘာကြောင့်မနေရလဲဆိုရင်တဲ့ကျွန်တော်တို့ဘဝတက်တန်းရဲ့နောက်ဆုံး10စုနှစ်တခုကို pain free ဖြစ်ပြီးရှင်သန်သွားခြင်း